မိတ်ဆွေများအားလုံးမင်္ဂလာပါကိုလာဂျွန်နေပညာမန်ညွှန်ကြားသူဆိုပါရယ်ဒီနေ့ပြန်လည်မျှဝေပြသရတာကတော့ကျွန်တော်တို့အတိုဘီပိုတိုရှိုစီစီနဲ့အဲဒီလိုမျိုးလိုဂိုဆွင့်လေးကိုမျှဝေပြသမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကိုဆဆက်ထွေးမလိုအပ်သေးတဲ့မိတ်ဆွေအနေနဲ့ဆဆက်ထွေးလုပ်ပေးဖို့တောင်းဆိုပါရစေဟုတ်ပြီဒါဆိုလို့ရှိရင်ဒီလိုမျိုးလိုဂိုဆွင့်လေးကိုဘလို samele ဆိုတာကိုကျွန်တော်နေအတူတူလေ့လာကြရအောင်ဟောဒီ logo scene မှာတို့ရှိရအရေးဆုံးနေနဲ့ဗาร์2ကိုကျွန်တော်တို့အသုံးပြလုပ်လေဆိုလို့ရှိရ retake 2အဲ retake 2ကိုကျွန်တော်တို့အသုံးပြထားတယ် retake 2ဆိုတာကတော့ဒီညမှာရှိတယ်ဒီ retake 2ကိုကျွန်တော်တို့အသုံးပြထားတယ်အဲ now 22 22ကိုနေနေဗီ2ကိုအသုံးပြလေဆိုလို့ရှိရ ellipse 2 ellipse 2ဆိုတာဆိုလို့ရှိပြမှာဒီမှာ ellipse 2 အရင်ကအရင်ဗီဒီယိုဖိုင်တွေမှာရှေ့ရှေ့ကဗီဒီယိုဖိုင်တွေမှာသလိုရေကျွန်တော်ဒီ2အသွင်ပြုနေတယ်ဟောတခုရှမ်းစီကျွန်တော်မျှဝေပြခဲ့ပါပြီအခုကအဲ2တွေကိုပုံစံပြပြီးတော့အသွင်ပြုတဲ့နေလန့်တွေဖြစ်ပါတယ်ဟောပြီ2ရအနေနဲ့တဲ့ elliptical 2ໂຕကိုကျွန်တော်မျှအဲ2ကိုအသွင်ပြုတော့ပါတယ်တတိယအနေနဲ့ပါ2ကိုအသွင်ပြုတော့လဲသလိုရတဲ့နေမှာ poly ကို2 အဲပိ ici, the the ုလီဂိုတုဆိုတော့ကဒီအောက်မှာရှိတဲ့ဒီမှာပိုလီဂိုတုဟုတ်ပြီဒါဆိုလို့ချင်းဒီလိုမျိုးကျွန်တော်တို့တီတပ်ပေးပါအဲဒီလိုမျိုးကျွန်တော်တို့ဒီတုတွေကိုအသုံးပြုပြီးတော့ကျွန်တော်ကဒီလိုဂိုလေးကိုအဲဒီပုံစံလေးကိုကျွန်တော်ကဆွဲတောက်มาဖြစ်ပါတယ်အဲဟုတ်ပြီဒါဆိုလို့ချင်းအဲကျွန်တော်တို့ဇာရက်တရက်ခေါ်လဲမယ်အရင်ဆုံးအနေနဲ့ဇာရက်တရက်ခေါ်လဲမယ်ဇာရက်တရက်ဒီလိုမျိုးရလာပြီဆိုလို့ရှိရင် အဲကျွန်တော်ဒီမှာဒီဆားလုံတွေကိုခဏလည်းမြဲလုံမှုတ်ထားလိမ့်မယ်ဒါလို့ရွှေ့ဒီဆားလုံတွေကိုဖျက်ထားလိမ့်မယ်အဲကျွန်တော်လိုကိုဆွေ့မယ်အရင်ဆုံးနေတော့ retain gate 2ကိုကျွန်တော်တို့တော့ယူမယ် retain gate 2ကိုတော့ယူမယ်ဆိုလို့ရွှေ့ဒီနေရာမှာအဲကျွန်တော်တော့ယူမယ်အဲ့ခါじゃလို့ရွှေ့ဒီလိုမျိုးရလာပြီဆိုလို့ရွှေ့အရင်ဆုံးနေကျွန်တော်ကဘာလုပ်ရမလဲဆိုလို့ရွှေ့ဒီနေရာမှာ ဒီဆာရွက်အလင်းမှာကျွန်တော်ကမောက်လေးကိုမောက်လေးကိုဖိပြီးတော့တပက်ကလေးတစ်ခါရှာလိုက်မယ်။အဲရှာလိုက်ပြီဆိုလို့ရှိရင်ဒီလိုမျိုးပေါက်လေးကြားလာမယ်။အဲ့ခါကြားလာလို့ရှိရင်ဒီပေါက်မှာအဲကျွန်တော်ကအဂျေကိုဘယ်တော့ထောက်မလဲ။အဲအဲဒီလိုမျိုးအဲကျွန်တော်လှော်ရမယ်။ကျွန်တော်ကဒီနေရာမှာလဲမနဲ့လုပ်မယ်။လဲမနဲ့လုပ်မယ်ဆိုတော့အဂျေကိုဘယ်တော့ထောက်မလဲဆိုလို့ရှိရင်အဂျေကိုဆိုလို့ရှိရင်တလဲမအဲအဂျေမှာဝိတ်မှနေပြီးတော့ဒိတ်ဒါသမန်ငောအန်ဆိုပြီးတော့ကျွန်တော်ရရလဲမယ်။ အော်ပြီနောက်မှဆိုလို့ရှိရင်ကျွန်တော်ဘယ်တော့ထမလဲနောက်မှာကနေတသမာနေတသမာအော် sorry နှိ2 AM ဆိုပြီးတော့ကျွန်တော်ညနှစ်လက်မှယူ ਲੈ မယ်ပြီးတော့ okay ကိုပြည့် ਲੈ မယ်ဝိဒါဆိုလို့ရှိရင်ကျွန်တော်လိုချင်တဲ့ဒီလိုမျိုးပေါ့အဲဒီလိုမျိုးအဲဇတုကမူစံမျိုးတစ်ခုရလာပြီအဲခါကြလို့ရှိရင်ဒီဥစ္စာကိုကျွန်တော်ကာလာပြည့်မယ်ကာလာပြည့်မယ်ဆိုလို့ပြောမလဲဆိုလို့ရေးဒီဒီမှာအပေါ်မှာကာလာပေါ့ရှိတဲ့ဒီကာလာပေါ့တိကဝယ်မယ်အဲဒီကာလာပေါ့တိမှဝယ်မယ်ကျွန်တော်ဒီ ရောင်တော့အဝါရောင်တော့ကျွန်တော်ပြည့်လိုက်မယ်အဲစတောက်ကိုဘယ်လောက်ထောက်မလဲကျွန်တော်စတောက်အနောက် another little ထူလာအောင်ကျွန်တော်ဘယ်လိုလုပ်မလဲဆိုလို့ဒီနေရာမှာစတောက်ထည့်ပေးရမယ်အဲစတောက်ထည့်ပြီးဆိုတော့စတောက်တစ်ခေါဝယ်မယ်စတောက်ကအမေရောင်ကိုပဲကျွန်တော်ယူထားလိုက်မယ်အမေရောင်ဒီမှာအမေရောင်ကိုကျွန်တော်ယူတော့ပြည့်လိုက်မယ်အဲစတောက်ကိုဘယ်လောက်လောက်ထောက်မလဲဆိုလို့ဒီနေရာမှာကျွန်တော်ရေပြီးတော့6လောက်ထောက်ခြင်းပဲအဲ6လောက်ဆိုလို့ရှိရင်သိလို့ရှိ10လောက်ကျွန်တော်ထောက်ခြင်းပဲ အဲဒီလိုလောက်ဆိုတော့ရပြီဒီလိုကြီးချင်လို့ရှိရင်ကျွန်တော်ကဒီညမှာဒီဟာကိုဆွဲကြီးလို့ရတယ်ဟောပြီဒီလောက်ထောက်လိုက်မယ်ဟောပြီဒီလိုလိုရပြီဒါဆိုလို့ရှိရင်ဒီလိုမျိုးကျွန်တော်ဒီလိုမျိုးလိုဂိုလေးတစ်ခုဒီလိုမျိုးစတုဂံလေးတစ်ပုံရလာပြီအဲ့ကကြားလို့ရှိရဲ့ပေကိုတော့မလဲဆိုလို့ရှိရင်နောက်တကအဲနောက်တကလေးဒီ retain key တူနဲ့ပဲဒီ load တဲ့နေရာမှာတစ်ခါတစ်ပတ်ကလေး တောက်ရှာလိုက်မယ်အရှာလေးဆိုလို့ရှိရကျွန်တော်ကပေါ့လေတိုင်ကျွန်တော်အခုနခရရတလဲမဆိုတော့စီတီမီတာနဲ့ဆိုလို့ရှိရ490အဲတလဲမခွဲဆိုလို့ရှိရ490အဲဒီနိမနှစ်လဲမဆိုတော့စီတီမီတာနဲ့ဆိုလို့ရှိရ600ပြည့်သွားတယ်ဒီတကားကြလို့ရှိရကျွန်တော်က600ဘတ်လေးပဲကျွန်တော်ယူလိုက်မယ်အဲ600စီတီမီတာကျွန်တော်ယူလိုက်မယ်အဲ600 sorry မှာ490 490 စင်တီမီတာကျွန်တော်ရရလဲမယ်ရှင်းပါလေအကျယ်မှလဲ၄၅၀နားမှလဲ၄၅၀ဒီ၄၅၀စင်တီမီတာကနေပြီးတော့ဒယ်မနဲ့အခွေနဲ့ညီမျှပါတယ်ဟိုပီတာလိုဂျစ်တရားကောအိုကေကောပြလဲမယ်အဒီဘောက်လေးမှာကျွန်တော်ကာလာကောရှင်းမဲ့ကာလာပြကာလာကိုထပ်မလဲလို့ဆိုရဲ့အမီမီရေးဆွဲတဲ့အခါတော့မီမီချင်းနေတဲ့ကာလာကိုရွေးပါကျွန်တော်ကတော့ဒီကာလာလေးကိုကျွန်တော်ယူလဲမယ် အဲဒီကလာမျိုးရံပုဒ်ရေးဒီဖက်မှာကလာတည်းရှိတယ်ကလာတစ်ခုရောကျွန်တော်ရွှေ့ပြပါမိမိချိန်နေတဲ့ကလာကိုရွှေ့လို့ရတယ်အဲကျွန်တော်ကတော့ဒီကလာကိုပဲကျွန်တော်ထားလိုက်မယ်ဟောပြီဒါဆိုလို့ရှိရင်ဒီလိုမျိုးတစ်ခုရလာပြပုတစ်ခါအဲကျွန်တော်ပါဆွဲမလဲလို့ရှိအဝေးလေးဆွဲမယ်အဝေးလေးဆွဲဖို့ကောပဲတူနဲ့ဆွဲရမလဲလို့ရှိကျွန်တော်ခုနကပြခဲ့တယ်အဲဒီနေရာမှာ ဒီအဝေးဘောအတွက် elliptical stool ကိုကျွန်တော်အတုံးပြပါမယ်။ elliptical 22ကိုကျွန်တော်ယူလိုက်မယ်။ယူလိုက်ချင်းလို့ရှိရဲဒီလိုမျိုးဒီဘောက်လေးဟောတော့ဒီနှစ်မှာကျွန်တော်နဲ့နေဒီဖက်ကိုကတ်ထားမယ်။အဲဒီဖက်ကိုကတ်ထားမယ်။အဲနောက်ပြီးတော့အဝေးလေးကြာလို့ရှိဒီမှာဆွဲမယ်။ဒီမှာဆွဲမယ်ဆိုတော့ကျွန်တော် elliptical stool အဲဒီမှာ elliptical 2ကိုကျွန်တော်ယူလိုက်မယ်။ ဆိုလို ellipse to a ဒီမှာ ellipse တော့ကျွန်တော်ယူ ਲੈ မယ်အခါကြလို့ရလွက်တဲ့နေရာမှာဒီနေရာမှာတစ်ခေါက်တစ်ဘက်ကလေးတစ်ခေါက်နှိမ့်လိမ့်မယ်နှိမ့်လို့ရရှိဒီလိုမျိုးပေါက်ကြလာတယ်အခါကြလို့ရအဒီမှာလေးရာ၅၀အဝိုင်းဘတ်လေးပဲကျွန်တော်ယူ ਲੈ မယ်ယူ ਲੈ ပြီးတော့ okay ကို베 ਲੈ မယ်ဟုတ်ဒီအဝေးမှာကျွန်တော်က베カラーကိုထ่မလဲဆိုလို့ရှိရအဟိုဒီနေရာမှာအဝါရောင်ကိုကျွန်တော်베ထားလိမ့်မယ်ဟော베တယ်ဆလို့ရဒီမှာလေးတောင်းအရော့ရှီရှီနဲတတောင်းဒီမှာစတုဂံတောင်းတောင်း အဲဒီမှာတောင်းဒီမှာတောင်းဒီမှာတောင်းဖုံးတောင်းရပါပြီ။အခုတခါပါဆွေးရမလို့ဆိုလို့ကြီးရဲ့တရစ်ကပုံစံကိုကျွန်တော်ဆွေးရမှာဖြစ်တယ်ပြန်နဲ့နာမပိုလီကို2ကိုယူလိုက်မယ်။ပိုလီကိုယူပြီးတော့ကျွန်တော်ကလွယ်တဲ့နေရာမှာတစ်ခါတစ်ပက်ကလေးရှားလိုက်မယ်။ရှားပြီးတော့ဒီနေရာမှာဒီနေရာမှာဥပမာ6တောင်းလို့ဆွေးလို့ရှိ6ရေးလိုက်မယ်။ကျွန်တော်ကတရစ်ကပုံစံမျိုးဆွေးမှာဖြစ်တယ်အတွန်အဲသုံးလို့ဆိုကျွန်တော်ရေးလိုက်မယ်။ အဲဒီဘက်လေးကဒိုး၄၅၀ဆံဘက်လေးပြေကျွန်တော်ထားလိုက်မယ်ပြီးတော့အိုကေလဲမယ်ဟိုပိတာလိုကြည့်ဒီလိုမျိုးရရလာတယ်အရရတဲ့ရှိမှာကာလာကိုဘီလိုရောက်ထိမလဲဒီအရောင်ကိုကျွန်တော်ထိမယ်အထိပြီဆိုတော့ဒီမှာကာလာဘောက်စ်ကိုဝင်ပြီးတော့အဲဒီအရောင်ကိုကျွန်တော်ရွေးပေးမယ်အဒီရောက်ပါတယ်အဒီအရောင်ကိုကျွန်တော်ရွေးပေးရတယ်အဲ့ကကြာလို့ရှိရအဒီကာလာဘောက်စ်လေးကိုပြပေးပြီးတော့ control t နဲ့ကျွန်တော်နှိပ်မယ်နှိပ်ပြီးတော့ ဒီဘောကရှိတဲ့လေးကိုပြပြီးတော့ဒီလိုမျိုးဆွဲလိုက်တယ်။ဟောပြီဒီလိုမျိုးရလာပြီဆိုလို့ရှိရဲတော့ဘောလုံးเนเนပလက်ပလက်ကိုယူလိုက်မယ်ယူလိုက်ပြီဆိုလို့ရှိရဲဒီဘောက်တော့เนเนကျွန်တော်ဆွတ်တဲလိုက်မယ်။ဟောပြီဒီလိုမျိုးရလာပြီ။အဲဒီလိုမျိုးရလာပြီဆိုလို့ရှိရဲဒီဘောက်တွေကိုကျွန်တော်နှိမ့်ရမယ်။အဲနှိမ့်မယ်ဆိုတော့ဒီဘောက်နဲ့ဒီဘောက်အရင်ဆုံးနှိမ့်မှဖြစ်တယ်အတွက်နဲ့အဲဒီဘောက်ဟောပြီမှာရှိလေအောက်ဆုံးမှာရှိတဲ့ဒီဘောက်အဲဒီကောအဲကြံနေမလို့ဒီဘောက်တွေအပေါ်ဘောက်တွေကိုကျွန်တော်ဖိတ်ထားလိုက်မယ်။ အဲ့လွတ်လွတ်စီခေါင်းလေးပိတ်ထားလိုက်မယ်ဒီပေါက်နှစ်ခုကိုကျွန်တော်တို့ညှိမယ်အဲ့ညှိမယ်ဆိုတော့ဒီနေရာမှာဒီနှစ်ခုကို selection ပေးပြီးတော့ keyboard ကနေကံသူတို့တည်နဲ့ကျွန်တော်လွတ်နှစ်ခုလုံကို selection မျိုင်းလိမ့်မယ်ကံသူတို့တီကိုနှိပ်ပြီးမဲနှိပ်ပြီး trace ပေါက်နှိပ်လွတ်လရပါတယ်ဟုတ်ကဲ့ကံသူတို့တီကိုဒီလိုမျိုးနှိပ်ပြီးဆိုလို့ရှိရကျွန်တော်ညှိမယ်အဲ့ညှိမှာဖြစ်တဲ့အတွက်နဲ့ဒီအောက်ကဟာကိုကျွန်တော်ဒီအဝိုင်းကို control ကိုနှိပ်ပြီးတော့ဒီလိုမျိုး selection ပေးတော့မယ် အဲကျွန်တော်နေအခဏ sorry နားလေးမှောသွားတယ်။အဲဒီနေရာမှာအကွက်အကွက်ကိုအည့်စုံပြပြီးတော့ keyboard control ကိုနှိပ်ပြီးတော့အဲဒီလိုမျိုးအည့်စုံ selection ဆက်ရကျွန်တော်ပေးတော့လဲ။အဲခါကြမှာအပေါ်ကိုကျွန်တော်ဆက်မြှပ်ပြီးတော့ control D ကိုနှိပ်မယ်။အဲခါကြလို့ရှိရင်ဒီလိုမျိုး selection ပေးထရတဲ့အ contoh ရကဘယ်လိုဆိုတော့ D အဝိုင်းအောင်ကိုကျွန်တော်က mute ရန်တည်ထားမယ်။နောက်ပြီးတော့ D အကောင်ကို toggle ရွှေ့မယ်။အဲလို့သဘောတရား။အဲခါကြလို့ရှိရင်ဒီလိုမျိုး control D ကိုနှိပ်ပြီးပြလို့ရှိရတဲ့နေရာမှာ ဘယ်လိုတော့မလဲဒီနေရာမှာဒီ mute ကိုကျွန်တော်အမှတ်ပေးရမယ်အဲ mute ကိုတော့ယူတော့ပေးရမယ်အဲ့ခါကျလို့ရစီဒီမှာအပေါ်ကအပေါ်မှာညှင်းတဲ့ဟာအပေါ်မှာညှင်းရကဆိုလို့ရရ particle topic ကိုဒီမှာ particle topic ကိုကျွန်တော်နှိမ့်လိုက်မယ်ဒါဆလို့ရစီအပေါ်နဲ့ညှင်းပြမယ်ပြီးတော့အလျင်မှာညှင်းရလို့ဒါပြည့်တဲ့အတွက်နဲ့ horizontal alisonder ကိုကျွန်တော်ရည်လဲမယ်ဒါဆလို့ရစီအလျင်ကိုကျွန်တော်ရောက်တော့ပြအဲ့ခါကျလို့ရစီနောက်တော့ဒီအပေါ်ကဟာကို a selection ပြပြီးတော့ keyboard က control ကိုနှိပ်ပြီးတော့ selection မှတ်လိုက်မြဲဒါဆိုလို့ကြီး selection ကပြောင်းသွားတယ်ဒီအစိမ်းရောင်ကိုပဲရောက်သွားတယ်ဤခါကြလိုကြီးအပေါ်ကအဲကျွန်တော်ဒီ away layer ကို selection မှတ်လိုက်မြဲပြီးတော့နောက်ခုလုံးကို shift key လေးကိုနှိပ်ပြီးတော့ selection ပေးလိုက်တယ်ပြီးပြီးတော့ control t ကိုနှိပ်တယ်အဲဤခါကြလိုကြီးဒီညာဘက် move tool ကိုကျွန်တော်ပြန်ယူပါမယ်ပြန်ယူပြီးတော့အခုကလိုမျိုးပဲအည့်ရဇွန်းကိုကျွန်တော်ဒီညာဘက် particle top ကိုအည့်ရဇွန်းအပေါ်ပို shift နှိပ်လိုက်မြဲနောက်ပြီးတော့ အဲဟိုရီဇอนလေအဲဟိုရီဇอนလေဒီမှာအလေးဆန်းတော့ကျွန်တော်ယူလိုက်မယ်ဒါဆိုလို့ရှိရင်အဲ့မှာကျွန်တော်ရောက်တော့ပြဒီ selection မှတ်တုတ်တေဟာကိုကျွန်တော်မူရက်ထောက်ထားတယ်အတိကဒီ selection ကိုအဲ့ရအောင်မှတ်ပေးရမယ်အဲအခုတခါအပေါ်ဟာကိုဖွင့်ပါဗိတဲ့အတွက်နဲ့အပေါ်ကိုဖွင့်လိုက်တယ်နောက်ပြီးတော့ဒီအဝယုံအဝေးလေးကိုကျွန်တော်က selection ပေးရမယ်အဲ့ကကြားလို့ရ keyboard control လေးကိုပြီးပြီးတော့ အရင်နေရာမှာ selection နှိပ်လိုက်တယ်။ဒါလို့ရွေး selection ကပြောင်းတော့တဲ့အဝဲကိုရောက်တော့ပြီ။အဲ့ခါကျမှာအပူကိုနေပြီးတော့အဒီခါ selection အပူကိုနေပြီးတော့ shake key လေးကိုနေပြီးတော့ selection ပေးလိုက်တယ်။နှစ်ခုလုံး selection ဝင်ပြီးမှာ keyboard က Ctrl T ကိုနှိပ်မယ်။အဲ့နှိပ်ပြီးတော့ D ရောအပေါ်ပေါ်ချက်ညိမှာဖိတယ်။အတွက်နဲ့ဒီမှာ mode ကိုသွားယူပြီးတော့အဒီမှာအပေါ်ပေါ်ချက်ညိလိုက်တယ်။နောက်ပြီးတော့အလယ်မှာညိမှာဖိတယ်။အတွက်နဲ့ဒီအလယ်ဟောညိဖိလိုက်တယ်။ အဲဒါလိုကြီးအလယ်ကိုရောက်တော့ပြီအဲ့ကကြားလို့ရှိရင်ကျွန်တော်လိုချင် Control T ကို Control D နဲ့ Selection ဖောက်လိုက်မယ်အဲပြီးတော့အပေါ်က layer ကိုကျွန်တော် Selection မှတ်ပြီးတော့ Control T ကိုနှိပ်မယ်နှိပ်ပြီးတော့အဲကျွန်တော်လိုချင်တဲ့အတိတ်တာဟောကျွန်တော် Switch တင်မယ်အဲပို့ Draw ဆိုလို့ရှိရင်ဒီအဝေးတက်ဒီဝေးနဲ့ဒီဝေးနဲ့အကော်လိုကြီးနားပြလိုတယ်အဲ့ကကြားလို့ရှိရင်ကျွန်တော် Keyboard က O. ရဲ့ Shift Key ကိုနှိပ်ပြီးတော့ အညီမှဒီလိုမျိုးဆွဲကြဲလိုက်မယ်အခုဒီလိုရပြီဆိုလို့ရှိစ်ဒီနေရာမှာအမှားရှိပြောလေတယ်ဟောဒီလိုရှိကျွန်တော်လိုချင်တဲ့လိုဂိုလေးတစ်ခုရတော့ပြီအဲ့ကကြာလိုရှိဒီဥစားအကုလုံးကိုကျွန်တော်အကုလုံး selection မှတ်ပြီးတော့ keyboard control e ကိုနှိပ်မယ်အကန်ဒရို e ကဘေကနေလာလဲဆိုလို့ရှိဒီနေရာမှာ layer layer ကနေပြီးတော့ဒီမှာဝန်သွင်းတယ်နော်ဝန်သွင်းလိုရှိဒီအကုလုံးပေါင်းတွေ့တာတစ်ခုတွေ့ပေါင်းပြလက်တယ်ဒီမှာ အဲ major share ကိုကျွန်တော်နှိပ်ပေးတဲ့ control e အဲဒါ logistics ဒီအလယာတစ်ခုတည်းဟုတ်လား control order z ညပုံလိုမရဘူးဆိုလို့ရှိရဲဒီဟာကိုဒီဟာကိုအရင်ဆုံး select click နှိပ်ပြီးတော့ဒီနေရာမှာအဲ resistant layer ကျွန်တော်လုံ့လေမယ်အလုံ့လေပြီးမှ control e နဲ့ကျွန်တော်ပေါ်လေမယ်ဒါဆိုလို့ရှိဘုံလိုရတော့ပြီအရင်ဆုံး resistant layer ကျွန်တော်လုတ်ပေးရမယ်ဒါဆိုလို့ရှိကျွန်တော် logo mobile နဲ့ဒီလိုမျိုး ဒါကိုမဟုတ်ဘူးနော်ကျွန်တော်ကဒီစာရည်ပုံစံမျိုးဓာတ်ပုံတော့ကျွန်တော်ဖိတက်ပေးတာလူကြီးကျွန်တော်လိုချင်တယ်လိုအလိုကိုလေးတခုရလာပြီအဲ့ခါကြတော့လူကြီးဒီနေရာမှာစာရည်မြေစာရည်မြေဆိုတော့ B2 ယူရမလဲတိတ်2ကိုကျွန်တော်တော်ယူမယ်အဲစာကတော့ Mimi ဂျင်းနေတဲ့ဇာလုံပေါက်ကိုယူလို့ရပါတယ်ကျွန်တော်ကတော့ဒီနေရာမှာအဲဇာလုံပေါက်1ပေါက် ठी ကပေါက်ကိုယူမယ်ဆိုလို့ရှိရင်96အပေါက်ကိုကျွန်တော်ယူလဲမြန်ပြီးတော့စာရည်မြေ အိုင်မီနိုလ ॉजी စိုက်တဲ့အဲဆိုက်တန်းဆွေးတော့ကျွန်တော်ရေးလိုက်တယ်အဲဇာလုံအကြီးသေးကိုတော့မိမိလိတ်ညှိပါအဲညှိမီနိုလ ॉजी ဒီနေရာမှာမူတူကိုယူပြီးတော့ဒီနေရာမှာရှင်းခြင်းပဲအဲဒီလောက်ဆိုရပြီအဲဒါလိုရှစ်ဒီဟာဒီဟာကိုကျွန်တော်ပို့အောင်ပို့အောင်ဖြစ်တဲ့အတွက်နေကီပို့နေပြီးတော့အော်ဒါလေးကိုနေပြီးတော့အောက်ကိုဆွေးရှင်းမယ် ഓ โด നെഷിയ ကိကိုနေပြီးတော့ဆွဲချမယ်။အဲနောက်ပြီးတော့အနောက်တော့အိုဒေါ်ကိုနေပြီးတော့အောက်ကိုအိုဒေါ်လေးကိုနေပြီးတော့အောက်ကိုကူးမယ်။နောက်ပြီးတော့ရှက်ကိကိုနှိပ်တော့မယ်တန်းတန်း။အော်ပြီဒီလိုမျိုးရလာပြီ။အဲဒီလိုမျိုးရလာပြီဆိုလို့ရှိရင်ကျွန်တော်စာကိုပြန်ရိုက်မယ်။ပြန်ရိုက်မယ်ဆိုတော့စိတ်တက်အဲဒီအောက်ကက Ctrl A နဲ့ C ကန်ဆိုပြီးတော့ရိုက်မယ်။စိတ်ကန်။အော်ပြီအောက်ကစာလုံးကိုကြတော့စိတ်တက်စိတ်ကန်။ เผนย่ท so no ั้งสอเอเนี่ยสรุปแล้วเจอไล่ได้เอาพี่ดาโลจินะดิโลเมียวเอ่อด um ีกว่าก um ็ดีมาต่อเทเลยต่อไปรอคอนโทรลทีนะคอนโทรลทีคุณหนีไปแล้วดิโลเมียวลิเลได้เออไม่มีหลูใจเนี si ่ยต่ายตายาโหยาอ๋อซื้ออยู่มั้ย အဲဒီလောက်ဆိုရပြီဒီတော့ OK online လိုက်တယ်အဲ magic ကိုပြောလိုက်တယ်ဆေးကန်းကိုလည်းကျွန်တော်ဒီနေရာမှာထည့်မယ်ကန်တော့တိအဲကန်တော့ဒီနေရာမှာဒီခွာလေးပို့တဲ့ခါကျတော့ရှိဒီလိုမျိုးလဲလိုက်တယ်လေပြီးတော့မိမိလှည့်တဲ့နေရာပေါ်ဆေးချမယ်အဲမရသေးဘူးဆိုလို့ရှိရင်လည်းပြန်စောင်းအောင်အောက်ပေါ်အဲဒီလောက်ဆိုတော့တို့ရပြီဒီတော့ဒီနေရာမှာအမက်ရှိကိုဖြိုလိုက်တယ်အဲပညာကြတော့ဒီနေရာမှာအောက်မှာရှာလိုက်တယ် ဟုတ်ပြီဒါလိုကြီးကကျွန်တော်တို့လိုချင်တဲ့ဒီဇိုင်းလေးရသွားပြီဒီအမြင်နေတယ်လို့ကြည့်အောက်ကိုနေနေရှာအာအင်ထရိုတီနဲ့နိနေဆောင်အာရပြီဟောပြီဒါလိုကြီးကကျွန်တော်တို့လိုချင်တဲ့လိုဂိုတစ်ခုရလိုက်ပြီဒါလိုကြီးဒီစာ all clean ကိုအဲကျွန်တော်က control E နဲ့ကျွန်တော်ပေါင်ပေးလိုက်တယ်ဒါဆိုလိုကြီးက layer တစ်ခုရသွားပြီ အဲ့ဒီကကြမှာကျွန်တော်ကဒီလိုမျိုးအဲဒီလိုမျိုးဖြစ်လာပေါ့အတွက်ကိုအဲကျွန်တော်ကဘလိုလောရမလဲဆိုလို့ရှိရဲအဲကီးဘုတ်ကနေပြီးတော့အဲကျွန်တော်ကဒီအဖိန်ကနေပြီးတော့ညှုတ်တော့ပြီးတော့ layer တစ်ခုတော့ခုံးမဲ့ layer ကတော့နေပြီးတော့ပို့တော့ကနေပြီးတော့ layer မျောက်6ကို down လဲယူပြီးတော့โอเคကောကျွန်တော် save လိုက်မယ်ဒါလို့ရှိရင်ကျွန်တော်လိုချင်တဲ့ save တွေရလာပြီအဲ့ခါကြမှာအခုနောက်ကကျွန်တော်တို့ switch ထားတဲ့ logo အဲဒီနေရာမှာရှိတဲ့ဒီ logo လေးကိုကျွန်တော်က mouse နဲ့ဖိပြီးတော့ဆွဲပြီးတော့ဒီနေရာမှာတော့ထည့်မယ် အဲ့ဒါမှာရှာမယ်အဲနောက်ပြီးတော့ o dot ကိုနှိပ်ပြီးတော့ဒီဖက်ကိုပြတ်ပေါ်မယ် share key လေးကိုပြီးတော့မယ်တန်းတန်းတော့ဖိလိုက်တဲ့နည်းဟုတ်ပြီလိုမျိုးရလာပြီဒီကကြားလိုကြည့်ဒီ layer တစ်ခုကို control အဲ share key ကိုနှိပ်ပြီးတော့ selection ပြီးတော့ control palm, eh, sh ame, sh e နဲ့ပုံမယ်အဲပြီးတော့ o dot key လေးကိုနှိပ်ပြီးတော့အောက်ကိုဆွဲချမယ် share key လေးကိုကျွန်တော်ဖိတော့မယ်အဲဒီလိုမျိုးရလာပြီဒီ layer တစ်ခုကို control e နဲ့ပုံပြီးတော့အဲမိမိလိုချင်တဲ့အလင်းများကျွန်တော်ထောက်လေ အော်တ <m im> ော့ဒီအောက်က color ကိုကျွန်တော်ဒီအပြောင်းအတိအောင်လို့ရှင့်လွန်ပါပြည့်တယ်တဲ့နားဒီနေရာမှာပို့ပြီးတော့ဒီအောက်က color တစ်ခုကိုကျွန်တော်ယူလိုက်တယ်အတိ color ကိုဒီမှာထောက်ပြီးတော့ဒီမှာမျောလိပို့တဲ့ခါကြာလို့ရှင့်အဲဒီမှာဒီ color ကိုကျွန်တော်ထောက်လေတယ်ထောက်ပြီးတော့ပိုခေပိုလိုက်တယ်ပြီးတော့ဒီဖက်လာတယ်ဒီဖက်လာလို့ရှင့်ဒီမှာအောက်က layer ကို selection နှိပ်ပြီးတော့အဲဒီမှာ order ဒီမှာအပေါ်က layer ကိုပိုကလောက်ကို color ကိုလှုပ်ရှင်လို့ရှင့် order nest ပေဘောက်ကိုကျွန်တော်နှိပ်ပြီးတော့ color twin ပြည့်လိုက်မှာဒါဆိုလို့ရင်အဲဒီမှာကျွန်တော်အရင်ငုံကပြခဲ့တယ်ဒီလိုမျိုး logo လေးတကူကျွန်တော်ရလာမှာဖြစ်ပါတယ်ဒီကလေးကိုကြီးရှင်နေဆိုလို့ရင် control t ကိုနှိပ်ပြီးတော့ညာနေနေလောက်ကျွန်တော်ပေးကြီးလိုက်မြင်အကြရပြီးတော့ okay ကိုပေးလိုက်နော်ဟုတ်ပြီဒါဆိုလို့ရင်အဲဒီမှာပြခဲ့တယ်ကျွန်တော် logo ဆွေးနေဒီလိုမျိုး logo ဆွေးနေဟုတ်ပြီဒါဆိုလို့ရင်ဒီလိုမျိုး logo ကိုအဲ ဆွေတားလေးမြေလို့ကျွန်တော်ညွှန်လန်းပါရဲဒီလိုဂိုမှာဆိုလို့ရှိရင်အသွုံပြခွေတူက2ဆိုလို့ရှိရင် retain key 2ရဲနောက်ပြီးတော့ ellipse 2ရဲနောက်ပြီးတော့ po apple ကို2ရဲဖြစ်ပါတယ်ဟုတ်ပြီအခုလိုမျိုးကျွန်တော် video file ကိုဆွံ့အောင်ခြေပေးတဲ့အတွက်လဲအထုပ်ပံကျေစုံတန်ရှိပါတယ်နောက်နောက် video file ကိုဆက်ကြည့်နေဖို့မိတ်ဆွေတို့ YouTube channel ကိုအစင်တစဲရောက်လာပေါ်အတွက်ကျွန်တော် YouTube channel လေးကိုဆဆက်တွေ့လုပေးဖို့တောင်းဆိုပါရစေအလုံးတော်မိတ်ဆွေများအဆင်ပြေကြပါစေ